မင်္ဂလာပါရှင်။ The Hakha Time မြန်မာဘာသာစီစဉ်မှာနှုတ်ခွန်းဆက်တာလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ဒီတိမ်မျိုးမှာရောက်ရှိလာသည့်လုပ်ငန်းတင်ဒါလျှောက်သူတဦးထံမှ COVID-19 ရောဂါတွေ့ရှိချက်သတင်းကိုတင်ဆက်ပေးသွားပါမယ်။ချင်းပြည်နယ်ဟာခါမြို့၌ဒီဇင်ဘာလ10ရက်နေ့တွင်တင်ဒါခေါ်ဝင်ပြိုင်သည့်ဒီတိမ်မျိုးမှာရောက်ရှိလာသူလူတဦးထံ COVID-19 ရောဂါတွေ့ရှိသောကြောင့်ဒီဇင်ဘာလ12ရက်နေ့ဒီတိမ်ပြည်သူ့ဆေးရုံတွင်ဆေးကုသမှုခံယူနေပြီးဟာခါမြို့၌နေထိုင်နေစဉ်သူသွားလာခဲ့သည့်ရုံးတာဝန်ရှိသူဈေးဆိုင်များမှာလူ19ဦးကိုလည်းဒီဇင်ဘာလ13ရက်တွင် quarantine ထားရှိကြောင်းသိရှိရပါတယ်။ဤကိစ္စနဲ့ပတ်သက်ပြီးဟာခခရိုင်ကျန်းမာရေးဌာနမှဒေါက်တာတော်လှိုင်စင်ကယောဂပိုးတွေ့ရှိတဲ့သူဟာဒီဇင်ဘာလ12ရက်နေ့တီးတိမ်ဆေးရုံမှာဆေးကုသမှုခံယူနေပါတယ်။ဟာခမှာနေထိုင်စဉ်ဘယ်နေရာတွေမှာနေထိုင်သွားလာတလဲလို့သူ့ကိုဖုန်းနဲ့စကားပြောတဲ့အခါမှာနာတလာအခွန်ယုံအေယာဝတီဘဏ်တွေမှာသွားလာခဲ့ပါတယ်လို့ပြောပြခဲ့တယ်။အဲဒါကြောင့်သူသွားလာခဲ့တဲ့ရုံးတွေကလူ19ဦးကိုဒီဇင်ဘာလ13ရက်နေ့မှာ quarantine ထားလာတယ်။သူတဲကိုခဲ့တဲ့အိမ်ရှင်တို့ဟာအိမ်ငှားပြီးနေထိုင်တဲ့သူလည်းဖြစ်ပါတယ်။ကျမကအဲ့ဒီအိမ်ကိုတွားကြည့်တဲ့အခါမှာသူတို့ကမရှိကြတော့ဘူးလို့ဟာခါထမ်ကိုပြောပြခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဟာခါထောင်ကော်ဖီဆိုင်တွေအလုပ်လုပ်ကိုင်နေတဲ့လူတဦးကလည်းယခု COVID-19 ရောဂါတွေ့ရှိတဲ့သူဟာကျွန်တော်တို့ဆိုင်မှာပစ္စည်းတွေဝယ်သွားတယ်လို့ပြောတဲ့အတွက်ကျွန်တော်တို့6ယောက်လဲ quarantine ဝင်ခိုင်းတယ်လို့ဟာခါထမ်ကိုပြောပြခဲ့ပါတယ်။ယောဂတွေ့ရှိတဲ့သူဟာတင်နာလျှောက်တဲ့အချိန်မှာဟာခါကိုရောက်လာမလာတော့မသိပါဘူး။ဒါပေမဲ့တီးတိမ်နဲ့တွန်းဆန်မျိုးတွေမှာကလေးမျိုးကနေရောက်ရှိလာတဲ့သူတွေကို quarantine မဝင်ခိုင်းတာကြောင့်တခြားယောဂသည်တွေကလည်းရှိနိုင်ပါတယ်။ဟာခါမှာလည်းကလေးမျိုးဘက်ကနေလူဝတ်စာဝင်လာတဲ့သူတွေလည်းရှိရလို့ကြားရပါတယ်။ဘာပဲဖြစ်ဖြစ်သတိထားဖို့လိုအပ်တယ်လို့ဒေါက်တာဒေါ့လှိုင်စင်ကထပ်လောင်းပြောဆိုသွားပါတယ်။ဤကိစ္စနဲ့ပတ်သက်ပြီးဟာခါဆေးရုံအုပ်ဒေါက်တာမောင်ပြတ်ကောင်ကယခုယောဂတွေ့ရှိတဲ့သူဟာတင်နာစာချုပ်မချုပ်ခင်တင်နာဝင်ပြိုင်တဲ့အချိန်မှာဟာခါကိုရောက်ရှိလာနိုင်ပါတယ်။ဒါပေမဲ့သူ့ရဲ့အသေးစိတ်သွားလာမှုကိုတော့မသိရသေးဘူးလို့ဟာခါထန်ကိုပြောပြခဲ့ပါတယ်။ဟာခါမြို့ပေါ်တွင် COVID-19 ရောဂါကောက်ွယ်ထိန်းချုပ်ရေးအတွက်စားသုံးကုန်စည်များပိတ်ထားတော့လေဒီဇင်ဘာလ13ရက်နေ့မှာစ၍စားသုံးကုန်ဆိုင်များပြန်ဖွင့်ပြုကြောင်းသိရှိရပါတယ်။ဟာခါမြို့၌ကွာရန်တင်းထားရှိသည့်နေရာသည်ဟာခါတက္ကသိုလ်အိမ်တွင်းမှုနာတာလာနှင့် GTI ကျောင်းများတွင်ထားရှိကြောင်းသိရှိရပါတယ်။ဆက်လက်ပြီးတော့ထန်တလန်မြို့အနီးတွင်ကားမှောက်ပြီးတေဆုံးသူမိသားစုနှင့်ဒဏ်ရာရရှိသူများကိုအတက်နိုင်ဆုံးကူညီပံ့ပိုးပေးနေကြောင်းသိရှိရပါတယ်။ချင်းပြည်နယ်ထန်တလန်မြို့အနီး၌ဒီဇင်ဘာလ14ရက်နေ့နနက်9:00နာရီခွဲခန့်တွင်ချင်းတောင်တန်းလိုင်းကတိမ်မောက်ခဲ့ရာလူ2ဦးသေဆုံးပြီး9ဦးဒဏ်ရာရရှိသူများအတွက်အတက်နိုင်ဆုံးကူညီပံ့ပိုးပေးနေကြောင်းချင်းပြည်နယ်အစိုးရစီပင်ဝန်ကြီးနှင့်ပြောရေးဆိုခွင့်ရှိသူဦးစိုးထက်ထံမှသိရှိရပါတယ်။အဲ့ဒီလိုင်းကားကတော်တော်မကောင်းဘူးကားပေါ်မှာလူ12ဦးပါလာပြီး2ဦးသေဆုံးက9ဦးဒဏ်ရာရရှိခဲ့တယ်သေဆုံးသူမိသားစုတွေကိုအစိုးရကနေကျပ်ငွေ3သိန်းစီနဲ့ဒဏ်ရာရရှိသူတွေကိုကျပ်ငွေ9000စီထောက်ပံ့ခဲ့တယ်ဒဏ်ရာပြင်းထန်တဲ့သူ3ဦးကိုတော့ဟာခါဆေးရုံမှာဆေးကုသမှုခံယူနေပါတယ်6ဦးကိုတော့ထန်တလန်ဆေးရုံမှာဆေးကုသနေတယ်ကျွန်တော်အပါအဝင်လူမှုရေးဝန်ကြီးပူပေါလိုမင်းထောင်ဥပဒေချုပ်ဦးစာနီထောင်ကျုံနဲ့ခရိုင်ထွေအုပ်တို့တွားရောက်ပြီးအားပေးစကားပြောခဲ့ကြပါတယ်လို့ဝန်ကြီးဦးစိုးထက်ကဟာခါထိုင်ကိုပြောပြခဲ့ပါတယ်။ဤလိုင်းကပါရှင်သည်ပူးချုံလင်ဖြစ်ပြီးတေဆုံးသူများမှာအသက်38နှစ်အရွယ်ထန်တလန်မြို့တွင်နေထိုင်သူနိုးစျန်းတင်ထွိုင်းနဲ့တတောင်ကျွော်မှာထန်တလန်မြို့တွင်နေထိုင်သူအသက်56နှစ်အရွယ်ပြီးစုံနေတို့ဖြစ်ကြောင်းသိရှိရပါတယ်။ကျမချယ်ပါဆက်လက်တင်ပြပေးမယ့်သတင်းကတော့ဟာခမြို့လွတ်လပ်ရေးကြောက်တိုင်ကိုလာမယ့်ဇန်နဝါရီလ4ရက်နေ့တွင်ဖွင့်လှစ်မည်ဖြစ်ကြောင်းသိရပါတယ်။ဟာခမြို့ခစလောပေါင်း90ဆာရဲလွတ်လပ်ရေးကြောက်တိုင်ကိုမြန်မာနိုင်ငံလွတ်လပ်ရေးရရှိသည့်နေ့လာမယ့်ဇန်နဝါရီလ4ရက်နေ့တွင်ဖွင့်လှစ်မည်ဖြစ်ကြောင်းသိရပါတယ်။လွတ်လပ်ရေးကြောက်တိုင်ကတော်တော်အရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ချင်းလူမျိုးများအပါအဝင်တိုင်းသားတွေနဲ့ဗမာတွေပူးပေါင်းပြီးမြန်မာနိုင်ငံလွတ်လပ်ရေးအတွက်သွေးချွေးစတေးပြီးတော့တိုက်ပွဲဝင်ခဲ့တဲ့အထိမ်းအမှတ်ကြောက်တိုင်ဖြစ်တယ်။ယခုက95ရာခိုင်နှုန်းလောက်ထိဆောက်လုပ်ပြီးစီးနေပါပြီ။လာမယ့်2021ခုနှစ်ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာဖွင့်လှစ်ပွဲလုပ်မှာဖြစ်တယ်လို့ချင်းပြည်နယ်အစိုးရစီပင်ဝန်ကြီးနဲ့ပြောရေးဆိုခွင့်ရှိသူဝန်ကြီးဦးစုထက်ကဟာခတမ်စ်တို့ပြောပြထားပါတယ်။ဤလွတ်လပ်ရေးကြောက်တိုင်ကိုရန်ကုန်မြို့မဟာဗန္ဓုလပန်းချံတွင်တည်ဆောက်ထားတဲ့လွတ်လပ်ရေးကြောက်နဲ့စင်တူတည်ဆောက်ထားတာဖြစ်ပါတယ်။
ဒီကာရာဆောက်လုပ်ရေးတွင်နှွေထက်နဲ့ပါချောင်းပုံမတင်တော့ကြောင်းပူရခမ်ကဆိုပါတယ်။နှွေချောင်းဟာရီထွက်ရှိမှုမရှိတဲ့အတွက်နှွေထက်နဲ့ပါချောင်းကိုရီကာတာဆောက်လုပ်ရေးအတွက်ပုံမတင်တော့ကြောင်းဟာခါမြို့ဖအဖွဲ့ဝင်နဲ့ Zion Green Hill Committee အဖွဲ့ဝင်ပူရခမ်ကပြောဆိုလိုက်ပါတယ်။နိုယီကာတာဆောက်လုပ်မဲ့ကိစ္စနဲ့ပတ်သက်ပြီးပူရာခမ်ကနိုချောင်းကရေတန်းထွက်ရှိမှုမရှိဘူး။ရီကာတာဆောက်လုပ်ဖို့ဆိုရင်နယ်ပါချောင်းကပူတင်တော်တယ်။နယ်ပါချောင်းဟာဟာခါမြို့ပေါ်ကနေရီသွေးတဲ့ဆန်းချောင်းကလေးတွေစုံနေတဲ့ချောင်းဖြစ်တယ်။ဂျပန်နိုင်ငံကပညာရှင်တွေနဲ့လည်းလေ့လာပြီးပါပြီ။ဒါကိုရီကာတာဆောက်လုပ်ရင်ဒီနေ့ကိုရီကာလန်၄သိန်းထွက်ရှိမယ်လို့ပြောကြတယ်။ဒါဆောက်လုပ်နိုင်ရင်ပြင်လေငယ်ကတော့ဖြစ်လာမယ်လို့ Hakha Times ကိုပြောပြထားပါတယ်။ဆက်လက်ပြီးအများကနယ်ပါချောင်းကိုနှွေမှာစုံစည်းထားတယ်လို့ထင်ကြတယ်။ဒါမဟုတ်ပါဘူး။နယ်ပါချောင်းမှာလောကလုံရွာကနေဆင်းလာတဲ့နယ်ပါချောင်းနဲ့ဟာခါဘက်ကနေစီးဆင်းတဲ့ထိတ်ဆောင်ထောင်ရောင်နဲ့စကြွန်းစမ်းချောင်းတွေစုံစည်းနေတဲ့ချောင်းဖြစ်တယ်။နယ်ပါချောင်းဟာယခုဟာခါမြို့ပေါ်ကနေရီသွေယူနေတဲ့ဆန်းချောင်းတွေအများစုစုံစည်းနေတဲ့ချောင်းဖြစ်တယ်။အဲ့ဒါနှွေချောင်းနဲ့ပူပေါင်းတာမဟုတ်ပဲဗန်ကျုံလို့ခေါ်တဲ့ချောင်းကနေငေါထူးတောင်နဲ့လောကလုံဘက်ကတောင်ကြားမှာစီးဆင်းလာပြီးတင်မချောင်းနဲ့ပူပေါင်းတာဖြစ်တယ်လို့ထပ်လောင်းပြောဆိုခဲ့ပါတယ်။နိုယီကာတာဆောက်လုပ်ရေးလုပ်ငန်းကိုဒုတိယသမ္မတနဲ့ဦးဟန်ရီဗန်တီယိုလက်မှုနဲ့လာမယ့်2021ခုနှစ်နှစ်ဦးပိုင်းမှစတင်ဆောင်ရွက်ရန်စီစဉ်နေတော့လေဤဒေသတွင်တောင်ရန်နဲ့လေကွက်လောက်ကင်နေသူများကယခုချိန်ထိကန့်ကွက်နေကြောင်းသိရပါတယ်။ Burmese Productions တပုံပြပွဲတွင်ဇုံမီထံမွေးကပထမဆွေရရှိကြောင်းတင်ပြပေးသွားပါမယ်။2020ခုနှစ်ဒီဇင်ဘာလတွင် Burmese Production လို့ခေါ်တဲ့ယဉ်ကျေးမှုဆိုင်ရာတပ်ပုံပြပွဲကျင်းပပြုလုပ်ရာဇုံမီထံမွေးကပထမဆွေရရှိကြောင်းသိရပါတယ်။ဒီဇင်ဘာလ23ရက်နေ့၌ပြပွဲရလက်ထွက်ရှိတဲ့ချင်းယဉ်ကျေးမှုဆိုင်ရာတပ်ပုံပြပွဲတွင်လူ9ဦးရောကဝင်ပြိုင်ခဲ့ကြောင်းသိရပါတယ်။ပြိုင်ပွဲတွင်ပထမဆုကိုဇုံမီထံမွေးကရရှိပြီးစုငွေကျပ်ငွေ3သိန်းနဲ့ကွန်ပျူတာလက်မှတ်ဒုတိယဆုကိုစလိုက်ဂျိုဆပ်ကရရှိပြီးစုငွေ3သိန်းခွဲနဲ့ကွန်ပျူတာလက်မှတ်နဲ့တတိယဆုကိုနန်လျန်ဆောင်ရရှိပြီးစုငွေ3သိန်းနဲ့ကွန်ပျူတာလက်မှတ်အသီးသီးရရှိကြပြီးဝန်ပြိုင်ခဲ့ကြတဲ့ဂျန်၄ဦးတို့ကိုကွန်ပျူတာလက်မှတ်များနဲ့စုငွေ3000စီရရှိခဲ့ကြောင်းသိရပါတယ်။ဤပြပွဲကို Hakha Chin Association for Christian Community CACC ရုံးတွင်ကျင်းပခဲ့ပြီး CACC အတွင်းမှဒေါက်တာဇက်ထက်အပါဝင် The Hakha Times CEO ပူပါပွေးနဲ့ Internet မှာတဆင့်ပူဇော်သွန်းမုံနဲ့ဆလိုင်းလျံထောင်းတုံးမှကျေးဇူးတင်စကားပြောကြားခဲ့ကြောင်းသိရပါတယ်။ Burmese Productions ပိုင်ရှင်ဆလိုင်းလျံထောင်းကဒီလိုယဉ်ကျေးမှုနဲ့ဆိုင်တဲ့တပ်ပုံပြပွဲကျင်းပတာချင်းလူမျိုးတွေကယဉ်ကျေးမှုနဲ့သက်ဆိုင်တဲ့တပ်ပုံတွေတိတ်များများဆဆမရှိခဲ့ဘူးချင်းယူရယဉ်ကျေးမှုနဲ့သက်ဆိုင်တဲ့တပ်ပုံတွေများများထားရှိနိုင်ဖို့နဲ့ချင်းလူငယ်တွေတပ်ပုံပြိုင်ပွဲမှာပုံမပါဝင်နိုင်ဖို့ယခုလိုကျင်းပတာဖြစ်တဲ့နောက်မှာလည်းဆက်လက်ကျင်းပသွားမှာပါပြိုင်ပွဲမြောက်နိုင်ဖို့ကူညီပံ့ပိုးသူနဲ့ CCC တာဝန်ရှိသူတွေပြိုင်ပွဲမှာဝင်ပြိုင်ကြတဲ့သူတွေအပေါ်အထူးကျေးဇူးတင်ရှိပါတယ်လို့ပြောကြားခဲ့ပါတယ်။ဤပြိုင်ပွဲကို American နိုင်ငံတွင်အခြေစိုက်တဲ့ Burmese Productions ပိုင်ရှင်ဆလိုင်းလျံထောင်းကဦးဆောင်ပြီး Hakha တွင်ပူလလုံးပွေအားဆလိုင်းဘွေအုပ်ထန်းနဲ့ဆလိုင်းဂျိုအယ်ဗန်တင်ဆောင်တို့ကစီစဉ်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်။လူကြီးမင်းတို့လုပ်ငန်းကြောင်းရများကိုကြော်ရထည့်သွင်းလိုပါက The Hakha Times မှာဇင်းလုံးချူတာစွာနဲ့လောက်ဆောင်ပေးနေပါတယ်။ The Hakha Times ရဲ့ Facebook page နဲ့ YouTube channel တို့ကို like, follow, share နဲ့ subscribe လုပ်တာဖို့လည်းတိုက်တွန်းလိုပါတယ်။ဒီကနေ့ The Hakha Times မြန်မာဘာသာစီစဉ်ကိုတက်လောက်နဲ့ပဲအဆုံးသတ်သွားပါမယ်။မင်္ဂလာပေါင်းနဲ့ခံကြပါစေရှင်။ကျွန်မ Elizabeth ပါ။